စကိုင်းတိုင်းဒေသကြီးစလင်းကြီးမြို့နယ်ကစပယ်တောင်နဲ့ကျေးစင်တောင်တွေမှာမြန်မာရန်စီကုမ္ပဏီကဂျင်းနီ24ရေလုပ်ငန်းတွေကိုနှစ်နှစ်ဆက်စီမံကိန်းနဲ့လှုပ်ဆောင်နေတာပါမြန်မာရန်စီကုမ္ပဏီကတနစ်ကိုတန်းချင်း 9,400 လောက်အစမတန်ထုတ်ဝေနေတာအကြောင်းနောက်6နှစ်အတွင်းဂျင်းနီတထုတိုက်ကုန်ဆုံးတော့မယ်လို့မြန်မာနိုင်ငံတထုတွင်အဖွဲ့ချုပ်ဥက္ကရာဦးတောင်းညွန့်ကပြောပါတယ်တန်းချင်းဒီလောက်တရက်ကို150ဒီလောက်ကို4,500လောက်ရအောင်ကျွန်တော်ဆောင်ရွက်တဲ့ထုတ်လုပ်မှုပိုင်းနေမယ်အကုန်လုံးကိုချေစားကြည့်မယ်ဆိုလို့ရှိရင်တော့နောက်ထပ်ကျွန်တော်တို့ဒီလက်ရှိတတ်တူတိုက်ရဲ့အနေအထားရ6နှစ်ကျော်လောက်ဆောင်ရွက်လိုက်လို့ရှိရင်ဒါကျွန်တော်တို့ဒါလုပ်ငန်းပြီးသွားနိုင်တဲ့သဘောမျိုးရှိပါတယ်ဒါအပြင်အခုလိုကျင်းနေအစမတန်ထုတ်ယူနေတာကြောင့်အချိန်တိုအတွင်းတတ်တူတိုက်ကုန်ဆုံးသွားပြီးဒေသခံလူသမားတွေအနေနဲ့အလုတ်ကန်ရှားပါမှုတွေနဲ့ရင်ဆိုင်ကြုံတွေ့ရမှာဖြစ်လို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်အနေနဲ့စနစ်တကျကင်တွယ်ဖြေရှင်းဖို့လိုအပ်နေတာပါဒေသတာဝန်ထမ်းဆောင်နေရတဲ့အတွက်ကြောင့်ကျွန်တော်တို့မှမိသားစုနဲ့စာဝန်နေရေးဆိုတာလည်းပဲတသိန်းဝန်းကျင်ဝင်ငွေတွေဘလို့မှမဖြစ်ပါဘူးနောက်ပြီးတော့ကျွန်တော်ဒီကျေးစင်တောင်ကြီးဆိုတာလည်းပဲကျွန်တော်စပယ်တောင်ပုံသွားပါပြီစပယ်တောင်ပုံပြီးတော့ကျေးစင်တောင်ကြီးခုတူပေါ်လုံနေတယ်25နှစ်စီမံကိန်းလို့ဒါစီမံကိန်းနေတဲ့ပြောခဲ့တယ်ပေါ့ဒါမှမဟုတ်လည်းပဲသူတို့ထုတ်ကြီးထုတ်လုံနေတဲ့ပမာဏနဲ့ကြည့်မယ်ဆိုရင်ကတော့ကျွန်တော်တို့နောက်ထပ်လုံရလို့ရှိရင်5 6နှစ်ပဲအဲလုံရလိမ့်မယ်ဖြစ်ရှင်စီမံကိန်းများရှိပြီးတော့ကျွန်တော်တို့နှစ်တူကာလအတွင်းမှာပြည့်ပြတ်သွားမယ်ဆိုရင်မြန်မာရန်စီဝန်ထမ်းများအနေနဲ့ဖြစ်ရှင်စီမံကိန်းကိုနှစ်တူလုံလိုက်မယ်ဆိုရင်ဘာဖြစ်သွားမလဲဆိုတော့ဒီသားစုစာဝန်ဒီအဆင်ပြေမှုများအဆင်မပြေမှုများတွေကြုံတွေ့လာမှာဖြစ်ပါမယ်မြန်မာနိုင်ငံကထွက်ရှိတဲ့ဂျင်းနီတွေဟာဂျင်းနီပါဝင်မှုအဆင့် 99.9 ရှိပြီးအဲ့ဒီဂျင်းနီတွေကိုဂျပန်နိုင်ငံနဲ့တရုတ်နိုင်ငံတွေကိုအများဆုံးတင်ပို့နေတာဖြစ်ပါတယ်စလင်းကြီးမြို့နယ်ထဲမှာရှိတဲ့တပဲတောင်နဲ့ဂျေးစင်တောင်တွေကဂျင်းနီ24ရေကိုဥပိုင်ကုမ္ပဏီလီမိတက်ဝမ်မောင်ကုမ္ပဏီနဲ့ရန်စီတက်ထု24ရေကုမ္ပဏီတွေက24နေတာဖြစ်ပြီးအလုတ်သမားသုံးဆိုင်နဲ့24နာရီလုံး24ထုတ်လုပ်နေတာဖြစ်ပါတယ်ခင်ဗျာ